ောင်းချမှာပန်ကားလေးပါဟုတ်ကဲ့ပါကိုရီးယားလေးဝင်းနေအရင်ကအစင်တီးရဲ့ပန်ကားလေးပါပန်ကားလေးနဲ့မှအစင်တီးသွားပြီဟုတ်ကဲ့ပါဒီပန်ကားလေးရာဆိုရင်မမင်းကိုရီးယားပန်ကားလေးဆစ်ဆစ်ဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါသူရဲ့ထူးခြားချက်တွေဟာဆိုရင်ပေါ့နော်ဒီမှာကြည့်လိုက်မယ်ဆိုရင်ဒီအထဲမှာဆိုရင်တလက်လေးကိုဟုတ်ကဲ့ထူးခြားချက်ကတလက်ပေါ့နော်ဒီမှာဆိုရင်တော့မမြင်ရပါဘူးအကြည့်ရောင်တလက်လေး5ခုပါဝင်ပါတယ်အိုးအဲ့တော့တလက်2ခုတော့ပိုရလို့ပြောလို့ရတယ်နော်ဟုတ်ပါတယ်တမန်ဆိုရင်ဒီမှာ3ခုပဲပါတာပေါ့နော်ဒါက5ခုပါဝင်ပါတယ်5ခုပါဝင်တဲ့အတွက်ကြောင့်မလို့လေကိုဒီမှာပေး20ပတ်လေတိတိကိုရရှိစေပါတယ်အိုးဟုတ်ပြီဗျာနော်အဲ့တော့ကျွန်တော်တို့လုံးဝအခန်းတစ်ခန်းဆိုလို့ရင်ကောင်းကောင်းလေးလေအေးလေးရတယ်ဗျာနော်ဟုတ်ကဲ့ပါနောက်ထပ်ထူးခြားချက်လေးတစ်ခုကကြာတမန်တလက်တွေရဆိုရင်ဒီမှာဒီလောက်စိုက်မရှိဘူးတူတူလေးတွေဟုတ်တယ်ဗျာတူတူလေးဖြစ်တဲ့အတွက်ကြောင့်မလို့လေရဟိုခဏပတ်ပတ်လေကိုမရရှိဘူးဟုတ်ကဲ့ဗျာအနည်းဆိုရင်လည်းအနည်းတစ်ဝက်ပဲရရှိရဲပြင်အဝေးထိမရောက်ရှိဘူးဟုတ်ကဲ့ဒါကြောင့်မို့လို့သူရဲ့ထူးခြားချက်အနေနဲ့ site ကပိုရှင်ရဲ့အတွက်ကြောင့်မို့လို့ဒီမှာဟိုလေကိုလည်းဝဝိလန်လန်ထိရောက်စေပါတယ်။ဩဟုတ်ပြီဗျာနော်အဲ့တော့ကျွန်တော်ဒလက်လည်း5ခုပါဝင်နေပြီးတော့ site လည်းပို့ပြီးတော့ရှင်းသွားရဲ့အတွက်ကြောင့်မို့လို့ကျွန်တော်ခုနပြောသလိုပါဗျာနော်လီကောင်းကောင်းလေးရပြီဗျာနော်။ဟုတ်ကဲ့ပါနောက်ထပ်ထူးခြားချက်လေးတစ်ခုကကြတော့ဗောနော်တာမန်ဒလက်တွေရပြုတ်လောက်ထားတဲ့အခါမှာဆိုရင်ဒီအသားဗောနော်ဟုတ်ကဲ့ဒီအသားဆိုရင်ကော်ချွတ်အသားကော်ချွတ်အသားဖြစ်တဲ့အတွက်ကြောင့်မို့လို့ဖွင့်လိုက်တာနဲ့လေပူတွေပဲရတယ်ဟုတ်တယ်ဗျာဖွင့်ပြင်ဆိုရင်ကော်စော်လန်းနေတယ်နော်ဟုတ်ကဲ့ပါလေပူတွေလည်းရတယ်ကော်စော်လန်းနေတယ်အဲ့အခါမှာဆိုရင်ဗောနော်ပန်ငါးတွေညှော်လာလားဆိုရင်ပိတ်တောင်ပိတ်ထားရတယ်ဟုတ်ကဲ့ဗျာဟုတ်ကဲ့ပါဒါပေမဲ့ဒီပန်ငါးလေးရဆိုရင်ဒီမှာဒီအသားဗောနော်အသားဆိုရင်ကောင်းသားပလတ်စတစ်သားနဲ့ပြုတ်လောက်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဖွင့်လိုက်တာနဲ့အေးမြဲလေးရရှိစေရဲ့ဟောဖွင့်လိုက်တယ်နဲ့ချင်းလေးအေးလေးရတယ်ဟုတ်ပါတယ်ပြီးတော့ချင်းကြလို့ဖွင့်တာကြလို့ညီမတို့ကော်စော်ညှော်ခြင်းပြီးတော့လေပူလာခြင်းလုံးဝမဖြစ်စေပါဘူးဩဟုတ်ပြီဗျာနော်ဘာလို့လဲဆိုတော့ကျွန်တော်တချို့ပန်ငါးတွေတွေ့ဘူးအရင်ကြောင်ဝိုင်းဆင်ပြီးတော့လေပူလာပြီးတော့လေဟုတ်ကဲ့ပါအဲ့တော့လုံးဝဆင်ပြေပါဘူးဒါလေးရကြတော့ကော်စော်နှံခြင်းလည်းမရှိဘူးလေပူတွေထုတ်လို့ခြင်းလည်းမရှိရဲ့အတွက်ကြောင့်မို့လို့ညီမလေအေးပန်ငါးလေးတော့ပြုတ်လို့ရပါတယ်ဟုတ်ကဲ့ပါနော်အဲ့တော့ကျွန်တော်မိသားစုတွေအတွက်အရင်ကမှအဆင်ပြေတဲ့ပန်ငါးလေးပါဗျာနော်ဟုတ်ကဲ့ပါပြီးတော့ဒီမှာကြည့်မယ်ဆိုရင်လည်းစိုက်ပေါ့နော်ဟုတ်ကဲ့ဆိုင်ကလည်းတာမန်ဆိုင်ထက်ကြီးမာတယ်ကြီးမာရဲ့အတွက်ကြောင့်မလို့မိသားစုအသုံးဆိုရင်လုံးဝတကယ်အဆင်ပြေပါတယ်ဟုတ်ကဲ့ဗျာနော်အဲ့တော့ကျွန်တော်အိမ်မှာမိသားစုတွေဆိုအသုံးမဆိုလို့ရှင်အဆင်ပြေပါတယ်ဒီလိုတစ်ခုနေနဲ့အယောင်လေးရလည်းမိုက်တယ်ဗျာနော်အဖြူနဲ့အမေးလေး standard size standard ပုံစံလေးနော်ဆက်ထားတဲ့ပုံစံမျိုးလေးဟုတ်ကဲ့ပါပြီးတော့အနောက်မှာကြည့်မယ်ဆိုရင်ခိုင်းရမှာဘူလေးတစ်ခုပါဝင်တယ်အဲ့ဟုတ်ကဲ့လေပန်ကားလေးမှာပါတယ်ဘူလေးပါဝင်ပါတယ်ဒါပေမဲ့ဒီမှာကြာမပါဘူးပေါ့နော် customer ရဲ့မေးကြတယ်ဘာလို့မပါလဲပေါ့အဲ့တော့ day အီးများပဲလားပေါ့နော်ဟုတ်ကဲ့ပါ day အီးများတနေရာပဲရတာပေါ့နော်လုံးဝတနေရာလေးရတာမဟုတ်ပါဘူးညီမတို့ဒီအနောက်မှာဘာလို့မထည့်ထားရလဲဆိုရင်အနောက်မှာထည့်တဲ့အခါမှာညီမပိတ်လိုက်ဖွင့်လိုက်လို့တယ်ဟုတ်တယ်ခါမှာဆိုရင်ခလုတ်တွေပြုံးပြီးတော့ပေါ့နော်ဆက်ကြီးအသေးဖြစ်သွားတယ်ဟုတ်ကဲ့ဟုတ်အဲ့ဒါကြောင့်မို့နောက်မှာမထည့်ထားဘူးပြီးတော့နောက်မှာထည့်ထားတဲ့အခါမှာအသုံးပြုတာအများကြီးမော်တာရေးနာရယ်ပေါ့ဩဟုတ်ကဲ့ဗျာဖွင့်လိုက်ပိတ်လိုက်နေပေါ့နော်ဒါကြောင့်မို့လို့အနောက်မှာမထည့်ထားဘဲနဲ့ဒီရှေ့မှာထည့်ပေးထားပါတယ်ဩဟုတ်ပြီဗျာနော်အဲ့တော့ကျွန်တော်တို့ပစ္စည်းကောင်းကောင်းကိုရေရှည်သုံးနေတဲ့သူတွေနော်ဟုတ်ကဲ့ပိုအဆင်ပြေရယ်ဟုတ်ပါတယ်နောက်ဘယ်ညာဖွင့်ကျင်တဲ့အခါမှာဆိုရင်ဒီဘက်ကခလုတ်ကလေးကိုဒီဘက်ကိုလှည့်လိုက်ရုံပါပဲအဲ့ဒါဆိုရင်ဘယ်ညာလှည့်ပေးသားဖြစ်ပါပြီဩဟုတ်ပြီဗျာလှည့်ပေးပြီဟုတ်ကဲ့ပါပြန်ပြီးတော့တည်ကျင်နေဆိုရင်ဒါလေးကိုအလေကိုပြတ်ထားလိုက်ရုံပါပဲဩကေဟုတ်ပြီဗျာနော်သုံးရတာအဆင်ပြေရယ်ဗျာနော်ဟုတ်ကဲ့ပါဒီဒါကဘယ်ညာလှည့်ရပါနော်ဒီဘက်တစ်ခုကကြာတယ်မောက်တိုင်မာပေးရအောင်တိုင်မာပေးရဟုတ်ကဲ့တိုင်မာ0မိနစ်ကနေပြီးတော့120မိနစ်ထိရပါတယ်ဩ120မိနစ်ပြောနှစ်နာရီပေါ့နော်ဟုတ်ကဲ့နှစ်နာရီထိရရှိရအတွက်ကြောင့်မို့လို့ညီမညဘက်အိတ်တဲ့အခါမှာမောက်တိုင်မာလေးပေးထားလိုက်မှာနှစ်နာရီပဲဖြစ်ဖြစ်မိနစ်30ပဲဖြစ်ဖြစ်ပေါ့နော်ပေးပြီးအိတ်လိုက်တဲ့အခါမှာအိတ်ပြော်ဝိုင်းနေဟိုအိတ်ရပြပြောထားပေးစရာမလိုဟုတ်တယ်ဘာတော့တညာလုံးဖွင့်ထားရင်လည်းအဆင်ပြေမနေ့ကျရင်ကိုယ်လေးတွေကပ်ပြီးတော့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့တိုင်မာလေးပါတဲ့အတွက်ကြောင့်မို့အရင်မှအဆင်ပြေပါရစေဟုတ်ပါတယ်မောက်တိုင်မာပါဝင်တဲ့အတွက်ကြောင့်မို့လို့ညီမပန်ငါးတညာလုံးခံတဲ့အခါမှာညီမလေးဖြတ်ချင်းပြီးတော့အဆုတ်အေးပွားခြင်းစသဖြင့်ပေါ့နော်ယောဂါဖြစ်ပေါ်လာနိုင်ပါတယ်ဒါပေမဲ့တိုင်မာလေးပါဝင်တဲ့အတွက်ကြောင့်မို့လို့ကျန်းမာရေးအတွက်လည်းညှို့တဲ့ပန်ငါးလေးပဲဖြစ်ပါတယ်ကဲဟုတ်ပြီဗျာနော်အဲ့တော့ကျွန်တော်တို့ရဟန်းအောင်မှအဆင်ပြေလာပါတယ်ဗျာနော်ဒီမှာဆိုရင်ကျွန်တော်တို့ကလပ်လေးကျွန်တော်3ခုပါဝင်ပါတယ်ဗျာနော်3ခုပါဝင်ပါတယ်အနေတော်လေးရကျွန်တော်လက်ဆိုင်လေးပြီးင်းတဲ့ဟာလေးရဗျာနော်ဟုတ်ကဲ့ပါပြီးရင်တော့ကြည့်မယ်ဆိုရင်ဟိုအနေလေးပေါ့customer ရဲ့အနေမကြိုက်ကြဘူးဟုတ်တယ်ဘာလို့လို့ခြင်းလဲတဲ့အနေလို့ခြင်းတဲ့ခါမှာဆိုရင်နောက်ကခလုတ်ကလေးနဲ့ဩအမြင့်လို့လို့ရပါတယ်ကဲမိုက်လာရတာဗျာနော်အဲ့တော့ကျွန်တော်စဉ်းစားမိရပန်ကနှလုံးဝယ်ရမလို့တော့ဘူးဗျာဟုတ်ပါတယ်ပန်ကနှလုံးဝယ်ရမလို့ပါဘာမှအနေလုံမလားညီမအမြင့်လုံမလားပေါ့နော်မျိုးစုံအသုံးပြုလို့ရပါတယ်ကဲဟုတ်တယ်ဗျာနော်အဲ့တော့ကျွန်တော်တို့ဒါတကယ်ကိုမှအဆင်ပြေရပါရဲ့ဗျာနော်အိမ်မှာပန်ကနှလုံးမလို့တော့ဘူးနဲ့ပန်ကတစ်လုံးနဲ့နှမျိုးသုံးလို့ရပါတယ်ဗျာဟုတ်ပါတယ်ပြီးတော့ကိုဖြုတ်ခွာတက်ကလည်းလွယ်ကူသေးရဲ့အင်းဟုတ်ဒီမှာပေါ့နော်အနောက်ကိုကြည့်မယ်ဆိုရင်မူလီနဲ့ကြက်ထားတခုမှမရှိဘူးကွာ။အော်ပုံမှန်ပန်ကားရဲ့အမမူလီရေနဲ့ဘာညာရဲ့ကြက်ထားလဲ။ဟုတ်ပါတယ်။နောက်မှဆိုရင်ဖြုတ်ဆေးရတယ်လွယ်ကူပါတယ်။အော်ဟုတ်ပြီဗျာနော်။ကိုပန်ကားကြောင့်ဖုံးလေးပါတက်တော့နော်ဖြုတ်ဆေးမယ်ဆိုလို့ရှိရင်အရင်ဆင်ပြေရပြာနော်။အိမ်မှာပန်ကားဖြုတ်ဆေးဖို့ဆိုရင်ယောက်ျားလေးအကူအညီလိုရတာမူလီရှာရတော့အရင်လှုပ်ရှုပ်ပါတယ်။ဒီမှာဆိုရင်နောက်အော်ရှေ့ရှေ့ရခလုံးလေးပါပြန်တက်။ဟုတ်ပါဟုတ်အဲ့တော့ကျွန်တော်ဖြုတ်ဝတ်တာလည်းကျွန်တော်တော်တော်လေးနဲ့ဆင်ပြေရပြနော်ဘာမှကျွန်တော်ဝတ်ဝင်ပါအဲ့တော့ဟိုဥမာကျွန်တော်တို့ဟိုပန်ကားကိုတင်းပြီးတော့အင်ဂျင်ပိုင်ပြောင်းတဲ့ရွှေ့ရခါမှဆိုလို့ရှိရင်လည်းဆင်ပြေရတော့ပန်ကားကြီးတည်သွားရမလို့ဘူးပြနော်ဟုတ်ကဲ့ပါပြီးတော့ထဲကစစ်စတန်တွေရတဲ့ဆိုတည်ရချင်းဒီမှာဝတ်ဝင်နေပဲလှည့်ထားတာဖြစ်ပါတယ်ဒါကြောင့်မို့လို့ကဖြုတ်ဝတ်တက်ကလည်းဆင်ပြေပါတယ်ကဲဟုတ်ကဲ့ပါဒါကိုလည်းဆက်ပြအောင်လားဆင်ပြေပါဗျာဗီဒီယိုဖိုင်လေးညီပြချင်ပါတယ်ဟုတ်ဟုတ်ပြီအဲ့တော့ပန်ကားလေးနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်လေးပါဗျာလေ့လာပေးပါဦးဗျာ
ဟုတ်ကဲ့ကျွန်တော်စမ်းသပ်တဲ့ design ရဲ့ကျွန်တော်ထုတ်လုပ်ထားတာဖြစ်ပြီးတော့ကိုယ့်ရဲ့ A-can A-can ညီမကြီးပြည့်ကျွန်တော်သုံးပြီးတဲ့ခါမှာပြလို့ရှိတာရောပါဆင်ပြီးပါတယ်နောက်ပြီးတော့ပန်းသားရဲ့ site ကကျွန်တော် site ကြီးဖြစ်တဲ့အတွက်ကြောင့်ကျွန်တော်မိသားစုကြီးပေါ့နော်မိသားစုစဉ်းစားတဲ့လူတွေကျွန်တော်ပေါင်းလေးကျွန်တော်ဖြစ်ပြီးပါတယ်ဗျဟုတ်ကဲ့ပါဒီမှာဆိုလို့ရှိရင် timer လေးပေါင်းပြီးသေးတယ်အဲ timer ပါဝင်လာဖြစ်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ပန်းသားကြောင့်ဖြစ်လာမယ်တညာလုံးအိတ်သွားတာခါမှာပန်းသားကြီးဖွင့်နေရတော့ပေါ့နော်ဟုတ်ကဲ့ပါပြီးတော့သူရဲ့ဒလတ်ဟာဆိုရင်လည်းတာမန်ဒလတ်နဲ့မတူဘဲနဲ့အကောင်းသားပလတ်စတစ်သားအသုံးပြုထားတဲ့အတွက်ကြောင့်မလို့ဖွင့်တာနဲ့အေးမြတဲ့လေရရှိမှာဖြစ်ပါတယ်အချိန်ကြာလို့ကော်စုံနှန်းချင်းပြေပြေထွက်လာခြင်းလုံးဝမရှိသေးပါဘူးဟုတ်ကဲ့ပါတကယ်ဟိုမှာကျမ်းမာရေးနဲ့ညီညွတ်စွာထုတ်လုပ်ထားတဲ့ပန်းကားဆိုတာကိုတွေ့မြင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့မဟုတ်ပန်းကားလေးကိုအကြိုက်ခံတဲ့အခါမှာအနေနဲ့ဖြစ်နိုင်တယ်လေဒါကြောင့်မလို့တိုင်မာထည့်ပေးထားခြင်းဖြစ်ပါတယ်တိုင်မာထည့်ပေးထားတဲ့အခါမှာကိုက15မိနစ်မိနစ်20အသုံးပြုမယ်ဆိုရင်လည်းဒီလောက်အချိန်ပေါ့နော်သတ်မှတ်ပြီးတော့အသုံးပြုရတဲ့အတွက်ကြောင့်ကိုကျမ်းမာရေးကိုတကယ်ကိုထောက်ကူပြုစေတဲ့ပစ္စည်းတစ်ခုဖြစ်ပါတယ်။ဟုတ်ကဲ့ပါအနေရောအမြင်ရောအသုံးပြုလို့ရတဲ့အတွက်ကြောင့်မို့လို့နောက်အဲကန်းမှာပဲဖြစ်ဖြစ်ပြီးစာချုပ်ဆိုတော့စပွဲမှာဖြစ်ဖြစ်အလွယ်တကူအသုံးပြုနိုင်ပါတယ်။ဒါကတော့သူ့ရဲ့ဘူးကွန်လေးပေါ့နော်။ဟုတ်သူ့ packaging ဘူးကွန်လေးရလည်းမကိုရီးယားစာလေးနဲ့ဖြစ်တဲ့အတွက်ကြောင့်မို့လက်ဆောင်ပေးရခါမှာလည်းမျက်နှာပန်းလှပါတယ်။ဟုတ်ကဲ့ပါ။ဒီကဒီခုလိုချင်းပြီးတော့လက်ဆောင်ပေးလိုက်ကွတ်တီပဲ။ဖြစ်ဖြစ်ပါတယ်။ဟုတ်ကဲ့။ဟုတ်နောက်ပန်းကားလေးဆက်ပြလိုက်ရအောင်နော်။ဟုတ်ပြီဆက်ပြโอเคบายเนาะถ้าซื้อมานะอ๋อซะซะจริงกว่าเนาะไม่เลวคือลูกก็เน็บไปไม่เลวบาจังเนาะไตมาบัดมาดิบัดมา continue ဆိုတဲ့ဟာလေးอ๋อဒီကောင်းလေးอ่ะအဲ့လေးကိုထည့်ပေးရပါတယ်อ๋อဒါမှဆက်လေးမှာဒါမှဆက်လေးမှာဟုတ်တယ်ရုပ်ပြကြောင့်ချင်းချင်းဘာပန်လိုက်ရမလဲငါမလဲလားထည့်နေမှာဆိုတော့ဟုတ်တယ်လေးလေးကအေးနေရမယ်ဟဲ့ဟုတ်တယ်ဗျာเนาะဟုတ်တမန်ပန်ငါနေတကယ်ဗျာเนาะဘာလို့ဆိုတော့ကျွန်တော်လည်းပန်ငါမှာခံမှုတယ်ဘာလို့ဆိုတော့ပန်ငါလေးကချင်းချင်းခံလို့မရအောင်ချင်းချင်းဆိုတော့လေးဘူးရထွက်လာလေးဘူးရထွက်လာဒီကောင်းကဒါမျိုးပေါ့ဘူးเนาะပန်ငါလေးဖွင့်ရတယ်အဲ့တော့ဒီခုကောင်းသွားတာအပြင်နေပိုင်းကပြန်လာရယ်เนาะခဏလေးနားပြီးတော့ပန်ငါလေးဖွင့်မယ်ဆိုလို့ရှိရင်လေးအေးလေးကိုချင်းချင်းလေးခံလာရယ်ဟုတ်ကဲ့ပါအားသာကျပဲဟုတ်နောက်ဘယ်ညာလှည့်ပြပါမယ်အော်ကဲเนาะဘယ်ညာလှည့်ရခလုတ်လေးရတယ်အောက်မှာတစ်ခါရပါပြီးသားဗျာเนาะတော်တော်ဝေးဝေးလေးရောက်ပြီဗျာနော်ဟုတ်ပါတယ်ဒီမှာတိကျတော်တော်လေးနေတဲ့အတွက်ကြောင့်မလို့အဆင်ပြေတော့အစို့ပန်ကားရဒီနားလောက်ပါเนาะတော်တော်လေးပန်ကားရဲ့နီးနေမှာလေးဦးအလောက်ရဒီကောင်ကျပန်ကားနဲ့အဝေးကျွန်တော်ခုနောက်လောက်ထိအောင်မလေးရအေးပါရဲ့ဗျာနော်ဟုတ်ပါတယ်ပြီးတော့လေးရလည်းဝူးလို့မမြည်ဘူးမှာအဲဟုတ်တယ်နော်ပန်ကားရဲ့တန်လေးညက်တယ်နော်ငင်ငင်လေးအတန်လေးရဟုတ်ကဲ့ဟုတ်ကဲ့နော်အရှိဆိုရင်လည်းအမြင့်ပါတော့ဟာဟုတ်တယ်ဗျာနော်အဲ့တော့အတန်ညက်တာဖြစ်တဲ့ကြောင့်တချို့ပန်ကားကျောင်းအတန်ကြီးကမော်တော်တန်းကြီးကဝူးဖြစ်နေတော့ညမဲ့အိတ်ရတယ်တိုက်အဆင်မပြေဘူးဗျာနော်အဲ့တော့ဒီကောင်လေးဆိုလို့ရှိရင်ညင်းညောင်းလေးနဲ့တော့ညမဲ့ဒီမှာအိတ်တဲ့ခါမှာဆိုလို့ရှိရင်အရင်ကမှအဆင်ပြေပါလေဗျာဟုတ်ကဲ့ပါကဲဟုတ်ပြီဗျာဟုတ်နော်ဒီကိုရီးယားပန်ကားလေးရဲ့ဈေးနှုန်းလေးနဲ့ကဲဈေးနှုန်းလေးနဲ့မိတ်ဆက်ပေးပါဦးမိတ်ဆက်ပေးကြပါမယ်ဟုတ်ကဲ့ပါကိုရီးယားမိတ်ဆက်စစ်ပန်ကားရဲ့ဈေးနှုန်းက2,900ကျပ်တည်းဖြစ်ပါတယ်ဟုတ်ပြီဗျာဟုတ်ကဲ့ပါ2,900လေးပါဗျာနော်ဟုတ်ပါတယ်ဒီမောက်ဒီဈေးရပါနော်ကန်တဲ့ကန်တဲ့နဲ့ customer ရဲ့ရောင်းပေးပါအောင်ရောင်းပေးပါအောင်ဆိုတော့ဟုတ်ပြီဒီနေ့လဲဆက်ရောင်းဖြစ်တာဖြစ်ပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီနေ့မှာရောကန်တာအောင်ပါလားဟုတ်ဒီနေ့ရမှာအလုံး40ကန်တက်ပေးထားပါတယ်ဟုတ်ကဲ့ပါ40ရောင်းရရှိမှာဖြစ်ပါတယ်ဈေးနှုန်းက2,900ဖြစ်ပါတယ်။ဒီမှာပထမဆုံးဝယ်ပြီးအယောက်40ပေါ့နော်။အယောက်40က2,900နဲ့ရရှိမှာဖြစ်ပြီးတော့အယောက်40သာကျော်သွားမယ်ဆိုရင်တော့4,500ကျန်တဲ့ရောင်းချမှာဖြစ်ပါတယ်။ဟုတ်ကဲ့ပါ။အမြန်ဆုံးတော့ဖုန်းဆက်ဖို့လိုရဲဗျာနော်။ဟုတ်ကဲ့ပါ။နောက်ဈေးကွက်ဒီမှာဆိုရင် YouTube ပန်ကားရောင်းမှာအပုတ်လေးတစ်ခုကို3,200 3,000ရှိရတော့ဒါဆိုကျွန်တော်နှစ်မျိုးလုံးလုံးရမှာနော်။ဟုတ်ကဲ့ပါ။ဒါက Korea Made ဆီလည်းဖြစ်တယ်။ပြီးတော့ကျမတို့တကယ်ရင်းညွတ်တဲ့အချက်လက်တွေပါဝင်နေဆိုတော့ customer ကခုနကတွေ့မြင်သွားပြီဖြစ်ပါတယ်။ဒါကြောင့်မို့တကယ်တန်တဲ့ဈေးနှုန်းနဲ့ရောင်းချပေးရဖြစ်ပါတယ်။ဟုတ်ပါတယ်။ပြီးတော့မှ cosmetic တလေတဘူးလဆောင်ရှိမှာဖြစ်ပါတယ်ဟုတ်ကဲ့ဒီလဆောင်ပေးလိုက်အောင်မယ်ကဲဟုတ်ပြီဗျာအဲ့တော့ကျွန်တော်အမြဲတမ်းအားပေးပါဟုတ်ရမ်းတန်ပါတယ်ဗျာ